လဲပန်းရုပ်တံပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နေထရင်းနေ့စီစဉ်ကနေကြိုဆိုလိုက်ပါရစေ။တဘာဝတရားကြီးရဲ့ကနေထွက်ရှိလာတဲ့ကျမ်းမာရေးအကျိုးကျေးဇူးတွေကိုလူသားတွေအတွက်ဘယ်လိုမျိုးအသုံးချမလဲဆိုတဲ့နည်းလမ်းတွေကိုပြောပြပေးရမယ့်အချိန်ရောက်ရှိလာပါပြီ။ဟုတ်ကဲ့ပါ။ဒီတစ်ပတ်မှာဆိုလို့ရှိရင်လည်းအရသာကထူးကဲကောင်းမွန်ပြီးတော့မှလူအများစုနှစ်ထိုက်ကြတဲ့ထောဘက်တီးရဲ့အကျိုးကျေးဇူးတွေကိုပရိသတ်ကြီးအတွက်တင်ဆက်ပေးသွားမှာပါ။ကျမရေထောဘက်တီးကကျမရေအတွက်အကျိုးရှိတယ်လို့ပဲအလှပအတွက်လည်းအသုံးဝင်တယ်နော်ဒါပေါ့ထောဘက်တီးကအလှပအတွက်အရန်အသုံးဝင်တယ်ဘလောက်တောင်အသုံးဝင်လဲဆိုလို့ရှိရင်ဒီထောဘက်တီးဆိုတာကတဲ့ပြိုမေရဲ့လင်းရောင်ကြီးကိုတောက်ပစေရဲ့အသီးလို့တော့ပြောကြတယ်လေနိုင်ငံတကာမှာဆိုရင်တော့ထောဘက်တီးကိုအာဗိုကာဒိုလို့ခေါ်တယ်မြန်မာပြည်မှာတော့ထောဘက်တီးလို့ခေါ်တယ်ဘာဖြစ်လို့ထောဘက်တီးလို့ခေါ်ရလဲဆိုရင်ဒီသူ့ရဲ့အတွင်းသားလေးကိုကင်ကြည့်မယ်ဆိုလို့ရှိရင်သူကနူးညံ့ပြီးတော့ပျော့နေရလေရမင်းတို့တွေဒီထောဘက်လေးကိုကင်ရတဲ့အတိုင်းပဲဒါကြောင့်မလို့တဲ့လေးလာသူတွေကပေါ့နော်ထောဘက်တီးလို့ခေါ်ကြတယ်ဆိုပြီးတော့သုံးသပ်ထားကြတာထောဘက်တီးမှာကောင်းကျိုးတွေအများကြီးရှိတယ်လို့ပဲကျမ်းမာရေးအကျိုးကျေးဇူးတွေကလည်းအံ့ဩဖွယ်ရာများပြပါတယ်ဒီတော့စုမုံတို့တွေကအခုပထမဦးဆုံးနေနေပေါ့နော်ဒီထောဘက်တီးရဲ့ကျမ်းမာရေးအကျိုးကျေးဇူးတွေကိုအရင်ဦးဆုံးပြောပြလိုက်ရအောင်ဦးဆုံးပြောပြမယ်ဆိုလို့ရှိရင်တော့ထောဘက်တီးရပေါ့နော်ကင်ဆာရောဂါတွေကိုကာကွယ်နိုင်တယ်ဆိုတာအစပြောရမှာပဲထောဘက်တီးမှာပါတဲ့သဘာဝဓာတ်ပစ္စည်းတွေကသူကကင်ဆာဆဲတွေကိုသူကဖြတ်စည်းပစ်နိုင်တယ်နောက်ပြီးတော့မှသဘာဝကလစီကိုကြတော့အားရှိအောင်ထောက်ပံ့ပေးတယ်နောက်တစ်ခုရှိတာကထောဘက်တီးရဲ့အစီပေါ့နော်အဲ့ဒီအစီမှာပါတဲ့ oleic acid ဆိုတာကအမျိုးသမီးတွေကိုဒီရင်သားကင်ဆာမဖြစ်အောင်ကာကွယ်ပေးနိုင်တယ်နှလုံးသွေးကြောယောဂါဖြစ်နိုင်ခြေကိုလည်းကြာဆင်းစေတဲ့ရမင်းရဲ့ထောဘက်တီးမှာကလူတစ်ယောက်အတွက်တစ်နှစ်တာလိုအပ်တဲ့ဗီတာမင် B23 ရာခိုင်နှုန်းပါဝင်တဲ့အတွက်ကြောင့်မို့လို့နှလုံးယောဂါဖြစ်နိုင်ခြေကိုကာကွယ်ပေးတယ်ပြီးတော့သူကသွေးရင်းအစီဓာတ်ကိုလည်းရောကြစေတယ်လေ့လာတွေ့ရှိချက်အရဆိုလို့ရှိရင်ထောဘက်တီးကိုပေါ့နော်တစ်နှစ်တစ်လုံးနှုံးနေပေါ့နော်တစ်ပတ်တိတိစားပေးသွားမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်အတွင်းကမကောင်းတဲ့ကိုလက်စထရောတွေကို18ရာခိုင်နှုန်းထိရောကြစေနိုင်တယ်ဒီလိုမျိုးကိုလက်စထရောရောကြရတဲ့တစ်ပိုင်းနဲ့ပေါ့နော်နှလုံးယောဂါဖြစ်နိုင်ခြေကလည်းနှေးသွားရောကျမင်းကြားဦးတာဆိုလို့ရှိရင်ထောဘက်တီးထဲမှာပါတဲ့ဗီတာမင်ဓာတ်တွေကသွေးခေတာကိုလည်းကာကွယ်ပေးနိုင်တယ်နော်ဟုတ်တယ်ထောဘက်တီးမှာပါတဲ့ကာရိုတင်နွိုင်းလို့ခေါ်တဲ့ဓာတ်ပစ္စည်းကအာဟာရစိုက်ယူမှုကိုလည်းပို့ပြီးတော့ကောင်းမွန်စေတယ်ကျမင်းကြားဦးတာတော့အဲ့ဒီဓာတ်ကဒီထောဘက်တီးအခွန်နဲ့ကဲ့ရက်မှာရှိရပေါ့နော်အစိမ်းရင်ရောင်ပိုင်းမှာအများဆုံးပါတာဒါကြောင့်ပရိသတ်တွေအကြံပေးချင်တာထောဘက်တီးကိုစားတဲ့အခါမှာအဲ့ဒီဓာတ်လေးများများရအောင်ပေါ့နော်ထောဘက်တီးကိုလှီးတဲ့အခါမှာအဲ့ဒီအစိမ်းရင်ရောင်အပိုင်းတွေအများကြီးပါမသွားဖို့အတွက်သတိပြုပြီးတော့လှီးဖြတ်ကြပါလို့အကြံပေးချင်တာပါအင်းဒါလည်းဂေယုပြုမှတ်သားမယ်အချက်တစ်ခုပဲနော်သိကြတာပေါ့ထောဘက်တီးကသူကစီးကျိုယောဂမဖြစ်အောင်လဲကာကွယ်ပေးနိုင်တယ်နောက်ပြီးတော့လေမဖြစ်အောင်လဲကာကွယ်ပေးနိုင်သေးတယ်အမေရိကန်စီးကျိုယောဂကာကွယ်ရေးအဖွဲ့အားဆိုလို့ရှိရင်ဒီထောဘက်တီးကပေါ့နော်စီးကျိုယောဂမဖြစ်အောင်ကာကွယ်ပေးနိုင်ရုံနဲ့မကဘူးကိုယ်အလေးချိန်မတက်အောင်လဲကာကွယ်ပေးနိုင်တယ်ဆိုပြီးသူကအတည်ပြုပေးထားတယ်လေမှန်ပါတယ်တနေ့ကိုထောဘက်တီးတလုံးစားပေးမယ်ဆိုလို့ရှိရင်အဝါလွန်သူတွေမှာရှိတတ်တဲ့ LDL လို့ခေါ်တဲ့မကောင်းတဲ့ကိုလက်စထရောတွေကိုလျှော့ချပေးတယ်လို့လဲကျန်းမာရေးဆောင်ပါးတွေမှာဖတ်ဘူးတယ်ကျမင်းတို့ရေဆိုးရိုးရှိရလေအစာလဲဆေးဆေးလဲအစာဆိုသလိုပေါ့တကယ်ကိုကောင်းမွန်တဲ့အစာအစာတွေကိုစားပေးတာကျန်းမာရေးအတွက်ဆေးစွမ်းထက်တဲ့ဆေးတလက်ကိုမှီဝဲနေသလိုပဲလေအသားတွေအများကြီးစားမယ်အစာဟင်းသီးဟင်းရွက်တွေအသီးအနှံတွေကိုများများစားပေးမယ်ဆိုလို့ရှိရင်ကျန်းမာရေးကိုပို့ပြီးတော့အထောက်အကူဖြစ်စေတာပေါ့အစိမ်းအောင်ယောဂဝေဒနာရှင်တွေအနေနဲ့လည်းထောဘက်တီးကိုပုံမှန်စားပေးမယ်ဆိုလို့ရှိရင်သူ့မှာပါတဲ့ပေါ့နော် organic drug ပေါင်းတွေကအစိမ်းအောင်ဝေဒနာတွေကိုတတ်တာစေတယ်ကိုဝင်ဆောင်မိခင်တွေအနေနဲ့ဆိုလို့ရှိရင်လည်းထောဘက်တီးကိုပုံမှန်စားပေးမယ်ဆိုလို့ရှိရင်တရေသားကိုကျန်းမာစေပြီးတော့ပေါ့နော်နှလုံးယောဂဖြစ်နိုင်ခြေတွေကိုလည်းသူကကာကွယ်ပေးနိုင်တယ်နောက်ပြီးတော့ထောဘက်တီးဖြော်ရည်တစ်ခွက်ကလည်းတရေသားပုံမှန်မမွေးဖွားမှုနဲ့ပေါ့နော်နှလုံးယောဂဖြစ်နိုင်ခြေတွေကို25ရာခိုင်နှုန်းထိကာကွယ်ပေးသေးတယ်ထောဘက်တီးမှာပိုတက်ဆီယမ်ဓာတ်တွေအများကြီးပါဝင်တယ်။အဲ့ဒီဓာတ်တွေကြောင့်သူကသွေးဖိအားကိုရောကြစေပြီးတော့နှလုံးယောဂရဲ့နောက်ပြီးတော့ကြောက်ကဲ့ယောဂမျိုးစုံပေါ့နော်ဖြစ်ပွားတာလည်းကာကွယ်ပေးနိုင်တယ်။နောက်ပြီးတော့သူကဥထဲမှာရှိတဲ့ဘက်တီးရီးယားတွေကိုမစင်ဖြစ်ဆွတ်ထုတ်ပေးနိုင်တဲ့အမြင်ဓာတ်တွေလည်းအများကြီးပါတဲ့အခါကျတော့ဝမ်းထုတ်တာတွေနောက်ပြီးတော့ကိုယ်အလေးချိန်တက်တာတွေမဖြစ်အောင်လည်းကာကွယ်ပေးနိုင်တယ်လေ။အမြင်အာရုံအတွက်လည်းထောဘက်တီးကအကောင်းကျိုးပြုသေးတယ်နော်။သူကမျက်စိကျိန်းတာအတွင်းထိန်ဖြစ်တာနဲ့မျက်စိကြွက်သားရွယွင်းတာတွေကိုလည်းသူကကာကွယ်ပေးသေးတယ်ထောဘက်တီးကလှပအတွက်အရန်ကိုသုံးဝင်နေ။သူကအုံမင်းရေရုံမှုတားဆီးပေးနိုင်ပြီးတော့မှလှပလူပြူစီရဲ့လေ။ကဲဒါဆိုရင်အလှပအတွက်ဘလောက်ထိတောင်မှအသုံးဝင်နေဆိုတာကိုစုမုံတို့ဆက်ပြောကြမယ်နော်။ထောဘက်တီးကအလှပအတွက်အများကြီးပဲအသုံးဝင်နေ။ထောဘက်တီးမှာတက်ဆောင်တက်တွေအများကြီးပါတယ်လေ။အဲ့ဒါကြောင့်မလို့သူကအသားရည်ကိုလည်းတောက်ပံ့ဆူပြေစေပြီးတော့မှသပင်ကိုလည်းကျန်းမာတန်ဆွမ်းစေတယ်။သူ့စီမှာပါတဲ့ဗီတာမင် C ကအသားရည်ကိုတောက်ပကြည်နေစေပြီးတော့မှမျက်နှာပေါ်မှာဖြစ်တဲ့အမဲဆက်တွေကိုရောကြစေတယ်။ဗီတာမင် K ကကြတော့မျက်ကွင်းညိုတာတွေကိုတက်တာပြောင်းကင်းစေတယ်။နောက်ဆုံးဗီတာမင် E ကကြတော့ဥယျာဉ်ပြားမှာသွေးလည်ပတ်မှုကိုကောင်းစေပြီးတော့မှသပင်ကိုကျန်းမာတန်ဆွမ်းစေရလေ။စပင်အတွက်ဆိုလို့စံသားတောက်ပြောင်စေတဲ့လျှို့ဝှက်ချက်လည်းရှိသေးတယ်။လျှို့ဝှက်ချက်တွေပါလေလုံးနေနဲ့ပရိသတ်တွေကိုမြင်မြန်သာပြောပြလိုက်တော့ပြောပြရမှာပေါ့ထောဘက်တီးတစ်လုံးရေပေါ့နော်အနှစ်သားတွေကိုယူပြီးတော့စပင်မှာလိမ့်ပေးပြီးတော့ပေါ့နော်မိနစ်အနည်းငယ်ထားပြီးတော့ဆေးချပေးမယ်ဆိုလို့ရှိရင်စပင်တောက်ပပြီးတော့တန်ဆွမ်းစေပါတယ်နောက်ထပ်တနည်းအားကြတော့ဒီထောဘက်တီးအနှစ်ပေါ့နော်ထောဘက်တီးတစ်လုံးရေအနှစ်တွေကိုယူပြီးတော့
ပကံလုံးနဲ့ထည့်ရမှာပေါ့နော်တကယ်လို့သဖင်းတိုးရဲဆိုလို့ရှိရင်တော့ထောပတ်ဒီတဝက်ပေါ့တဝက်ပဲထည့်ပြီးတော့ဒီထည့်မယ်ပကံထဲမှာထည့်မယ်ပြီးလို့ရှိရင်ကြက်ဥဥကာရဲ့တန်လွင်စီလက်ဖက်ရုံတစုံရဲ့ကိုရောမွေပြီးတော့ခေါင်းမှာလိမ့်ပေးထားမယ်ပေါ့နော်မိနစ်30လောက်ထားပြီးတော့ခေါင်းလျှော်ပေးလိုက်မယ်အဲ့လိုဆိုလို့ရှိရင်သဖင်းသားတောက်ပဆူပြေပြီးတော့နူးညံ့သွားအောင်သဖင်းဆိုတာလူတစ်ယောက်ရဲ့ဒုတိယမျက်နှာပဲလေဒါကြောင့်မလို့သဖင်းနေလှပဆူပြေဖို့လဲရမင်းတို့ကခရီးဆိုင်တင်တာပေါ့အမှန်ပဲပေါ့ရမင်းရဲ့ရမင်းတည်ထားတဲ့ဘဝသူတာလေးရှိရင်ပြောပြပါအောင်ရှင်မင်းကတော့ဒီမျက်ခုံလေးတွေမိုးအိမ်နေရာနဲ့ပတ်သက်ပြီးတော့ပြောပြချင်တာpH ထားတာရောငိုထားတာရောဆိုလို့ရှိရင်ဖြစ်တတ်တဲ့မိုးမိုးဖောင်းဖောင်းမျက်ခုံလေးတွေကိုပြောတာမလားဟုတ်တယ်အဲ့လိုမျိုးမျက်ခုံတွေမိုးဖောင်းနေမလောက်ဘူးလေမိန်းကလေးတော်တော်များများကလည်းအဲ့လိုမျိုးဖြစ်နေမကြိုက်ကြဘူးဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးမျက်ခုံကြီးတွေမိုးဖောင်းနေလို့ရှိရင်ပေါ့နော်လူကကြည့်ရတာနေမကောင်းတယ်လို့နောက်လို့ရှိရင်စိတ်ဒဏ်ကျနေတယ်လို့မျိုးကြီးပေါ့နော်အဲ့လိုခံစားရတယ်ဒါကြောင့်အဲ့ဒီပြဿနာကိုဖြေရှင်းမှုအတွက်ထောဘက်သီးနဲ့လှုပ်လို့ရတယ်ဆိုတာကိုရမင်းကပြောပြချင်တာဘယ်လိုလုပ်ရမှာလဲဆိုတော့ထောဘက်သီးရဲ့အတွင်းသားလေးတွေကိုပေါ့နော်အလွှာလေးတွေလီးပြီးတော့မှအဲ့ဒီမိုးဖောင်းနေတဲ့မျက်ခုံလေးတွေပေါ့ကိုတင်ထားပေးရမှာကြံတဲ့အတွင်းသားအနှစ်လေးတွေကိုကြတော့ဒီမျက်ခုံရဲ့ပေါ့နော်ဒီမျက်လုံးရဲ့အောက်ခြေတစ်ဝိုက်မှာလိမ့်ထားပေးရမှာအဲ့လိုလိမ့်ပြီးတော့မိနစ်20လောက်ထားပြီးကြလို့ရှိရင်ရေနွေးနွေးလေးနဲ့ဆေးချပေးလိုက်ရုံပဲအဲ့လိုလုပ်မယ်ဆိုလို့ရှိရင်မျက်ခုံမိုးဖောင်းတာတွေလုံးဝမရှိတော့ဘူးပြီးတော့လက်အသားရည်လေးတွေပေါ့နော်နူးညံ့ချောမွေ့နေဖို့ဆိုတာလည်းမိန်းကလေးတွေရဲ့အလားပါလိုအပ်ချက်တွေကတခုပဲနော်ဟုတ်တယ်တချို့မိန်းကလေးတွေဆိုရင်ရှိရလေသူတို့ရဲ့လက်ကလေးတွေမှာပေါ့နော်အသံမှာတက်တာရေးနောက်ပြီးတော့ကျန်းနေတာရေးမာနေတာရေးပေါ့အဲ့ဒီပြဿနာကိုလည်းဒီထောဘက်သီးကိုသုံးပြီးတော့မှဖြေရှင်းလို့ရရဲဆိုတာကိုစုမွာပြပြလိုက်ပါဦးဟုတ်ကဲ့ပါထောပတ်သီးပေါ့နော်စိတ်ထားတဲ့ထောပတ်သီး၄ပုံ၃ပုံခန့်ကိုယူမယ်ပြီးလို့ရှိရင်ကျောက်ဥကာရီရဲ့ကြိတ်ထားတဲ့ကောက်ညင်းဆန်၂စွန်းရဲ့တံမြာရီလက်ဖက်ရည်စွန်း၃စွန်းရဲ့ကိုရောပြီးတော့စုမလို့တွေကဒီလက်အသားရည်လေးမှာပေါ့နော်နှိမ့်နေပြီးတော့လိမ့်ပေးရမယ်လိမ့်ပြီးလို့ရှိရင်မိနစ်၃၀ခန့်ထားပေးရမှာပါထားပြီးတဲ့အခါမှာစုမလို့တွေကြာမိနစ်၃၀ကြာသွားပြီဆိုလို့ရှိရင်တော့ရေနွေးနွေးလေးနဲ့ဆေးကြောပေးရမှာပေါ့နော်အဲ့လိုဆေးပြီးတဲ့အခါကျလို့ရှိရင်တော့လက်အသားရည်လေးကနူးညံ့ချောမွေ့သွားမှာအသေးချာပဲဖြစ်ပါတယ်နေလောင်တန်ခံထားရတဲ့အသားရည်အတွက်လည်းထောပတ်တီးကအရန်သုံးဝင်သေးတယ်။ကုလို့ရတယ်ပေါ့နော်။ဘလို့ကုရလဲဆိုလို့ရှိရင်ဒီနေလောင်တန်ခံထားတဲ့အသားရည်အပေါ်ကိုဒီထောပတ်တီးရဲ့အတွင်းသားလေးတွေကိုညင်ညင်တတလေးပုတ်လိမ့်ပေးရုံပဲ။ပြီးကြလို့ရှိရင်ရေချိုးချလိုက်။အဲ့ဒါဆိုလို့ရှိရင်နေလောင်တန်ခံထားတဲ့အသားရည်တွေမရှိတော့ဘဲနဲ့အသားရည်လေးကဝင်းပနေတာကိုတွေ့ရလိမ့်မယ်။ထောပတ်သီးရဲ့အတွင်းသားကိုပေါ့နော်။ဒီကုလုံးလိမ့်ကြံပေးမယ်ဆိုလို့ရှိရင်လည်းဒီခန္ဓာကိုယ်ရဲ့အရေးပြားကိုနူးညံ့ချုံးမွေ့စေနိုင်တယ်လေ။နောက်ပြီးကြတော့မျက်နှာအသားရည်လေးကနူးညံ့ဝင်းမှုပြီးတော့ချွေးပေါက်ကင်းစေဖို့အတွက်ဆိုလို့ရှိရင်လည်းထောပတ်သီးနဲ့သခွားသီးကိုရောပြီးတော့မျက်နှာပေါင်းတင်စေလုပ်လို့ရပါသေးတယ်။ဒီနည်းလမ်းကလည်းမခက်လာပါဘူး။စုမလို့ဒီသခွားသီးကိုပေါ့နော်ပပလိထားတဲ့သခွားသီးလက်ဖက်ပကံလုံးတစ်လုံးရဲ့နောက်ပြီးကြတော့ထောပတ်သီးပေါ့နော်အသားပကံလုံးတစ်လုံးလက်ဖက်ပကံလုံးတစ်လုံးရဲ့ပေါ့ထည့်မယ်။ပြီးတဲ့အခါကျလို့ရှိရင်ကြက်ဥဥကာရည်ထည့်ပါမယ်။ကြက်ဥတစ်လုံးစာအကာရည်ပေါ့နော်။နောက်ပြီးကြတော့ဒီနှုတ်ကိုမှလက်ဖက်စုံနှစ်စုံထည့်မယ်။ပြီးရင်တမရရည်ပေါ့နော်လက်ဖက်စုံနှစ်စုံထည့်မယ်။ထည့်ပြီးရခါကြလို့ရှိရင်မျက်နှာအသားရည်အနှံကိုတေးချာလေးနှိမ့်နေပြီးတော့လိမ့်ပေးရမှာပါလိမ့်ပေးပြီးလို့ရှိရင်နိုင်ဝက်ကထားမှာပေါ့နော်ထားပြီးတဲ့အခါမှာစုံတို့ရေနွေးနွေးလေးနဲ့ဆေးချလိုက်မယ်ဆေးပြီးတဲ့အခါကြလို့ရှိရင်ထပ်ပြီးတော့မှာပေါ့နော်ရေအေးနဲ့တစ်ခါထပ်ဆေးပေးရမှာပါဒီလိုလုပ်ပေးမယ်ဆိုလို့ရှိရင်ချွေးပေါက်ကင်းစင်ပြီးတော့မျက်နှာအသားရည်လေးကနူးညံ့ဝင်းမွနေမှာအသေးချာပဲထောပတ်သီးကိုပေါ့နော်နေ့စဉ်စားသုံးပေးမယ်ဆိုလို့ရှိရင်သူကအလွယ်တကူဖြားတာတို့နောက်ပြီးတော့ဟိုမောပန်းနွမ်းနေပြီးတော့ပေါ့နော်အင်အားကုန်ခန်းတာတွေကိုမဖြစ်စေတဲ့အပြင်ကိုမှအိုမင်းရုံမူတားစီပြီးတော့မှသူကအရေးပြားတွန်တာတွေလည်းကောက်ွယ်ပေးနိုင်တယ်ပူပြင်းတဲ့အခြေမျိုးမှာဆိုလို့ရှိရင်ပေါ့နော်ဟိုရင်အေးစေတယ်ဒီထောပတ်သီးဖြော်ရည်တောင်းမယ်ဆိုရင်လေဒါကတော့ထောပတ်သီးဖြော်ရည်ကြိုက်တဲ့သူတွေအတွက်သတင်းကောင်းလို့ပြောရမှာပေါ့နော်တဲ့ငောင်းနေရရှိသေးတယ်ဆိုမှုရဲ့အခုနရင်မင်းတို့ပြောသွားတယ်ဒီထောပတ်သီးဖြော်ရည်တောက်လို့ရှိရင်ရရှိနိုင်တဲ့ကျန်းမာရေးဆိုင်ရာအကျိုးကျေးဇူးတွေနောက်ပြီးတော့အလားပါနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေအပြင်ပေါ့နော်သူကခွန်အားကိုတိုးပွားစေတဲ့ဖြော်ရည်တစ်မျိုးဖြစ်တဲ့အခါကျတော့ဒီမောပန်းနွမ်းနေနေတဲ့အချိန်မှာတောက်တင်တဲ့ဖြော်ရည်တစ်မျိုးလည်းဖြစ်တယ်နောက်ပြီးတော့သူကကိုလက်စတရောကိုလည်းကျစေပြီးတော့အဆီကိုလည်းမတက်စေဘူးလေထောပတ်သီးရဲ့အကျိုးအာနိသင်တွေကိုပြောနေပေးမယ်လေပေါ့နော်ဆိုမှုတို့ဒီထောပတ်သီးကိုဘယ်လိုစားရမလဲဆိုတာလည်းမဖြစ်မနေပြောပြရမယ့်အချက်တစ်ခုပဲဒါပေါ့ထောပတ်သီးကိုစားတဲ့နီလန်းနေတော့အမျိုးမျိုးရှိကြတယ်အဲ့ဒီထဲမှာမှာပေါ့နော်တကယ်ကိုကျန်းမာရေးနဲ့ညီညွတ်အောင်စားတဲ့နီလန်းကအရေးကြီးတာပေါ့ရမင်းတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ထောပတ်သီးကိုအထဲရအသွင်းသားတွေကိုချစ်ပေါ့နော်ပြီးကြလို့ရှိရင် no zero no တို့တကြားတို့နဲ့ရောပြီးတော့မှဘလန်ဒါထဲမှာရောကြိတ်ပြီးတော့ဖြော်ရည်အနေနဲ့တောက်လို့ရှိကြတယ်အဲ့ဒီဖြော်ရည်ထဲမှာထဲတောက်တဲ့ no zero တကြားတို့ကြောင့်ပေါ့နော်ကြာလာတဲ့ခါကျတော့အဆီတက်တာရေနောက်ပြီးတော့ cholesterol တွေညစ်မာလာတတ်တယ်ပေါ့ဒါကြောင့်အကောင်းဆုံးနီလန်းကတော့ထောပတ်သီးကိုဒီတိုင်းပေါ့နော်ဇွန်းနဲ့ချစ်ပြီးစားတာကတော့အကောင်းဆုံးပဲဒါမှမကြိုက်သေးဘူးဆိုလို့ရှိရင်တော့ထောပတ်သီးရဲ့ဒီအတွင်းသားတွေယူဖို့ပဲချစ်ပြီးတော့ကြိတ်အဲ့ဒီအနှစ်ထဲမှာသခွားသီးတွေနောက်လို့ရှိရင်မုံလာဥနေတွေကိုထည့်ပြီးစားတာလည်းကောင်းတယ်နောက်တစ်ခုအနေနဲ့ကတော့ထောပတ်သီးနဲ့ပြားရည်နဲ့တွဲစားတာပေါ့ဒါလည်းကျန်းမာရေးအတွက်ကောင်းတဲ့နည်းလမ်းတစ်ခုဖြစ်တယ်ထောပတ်သီးနဲ့ဒိန်ကြီးနဲ့တွဲပြီးစားတာလည်းတကယ်ကိုကျန်းမာရေးအတွက်အကျိုးရှိပြီးတော့စားသင့်တဲ့နည်းလမ်းတစ်မျိုးပဲလေ
ရှင်မင်းပြောသွားတာတွေကိုနားထောင်ပြီးတော့အဲ့လိုမျိုးတွေလုတစ်ခုပြီးတစ်ခုလှူစားစင်စိတ်တွေတောင်ပေါက်တယ်။ကဲပါအခုစုမလို့ဆက်ပြီးတော့ပြောချင်တာကတော့လူများစုတတိမမှုမိသေးတဲ့ထောပတ်တီအစီရဲ့အကျိုးအာဏိသင်တွေပါ။လူတော်များများအားဆိုလို့ရှိရင်စုမလို့ထောပတ်တီစားတဲ့ခါကြလို့ရှိရင်ဒီအထက်အစီကိုထုတ်ပြီးတော့စားကြတယ်။စုမလို့ဆိုလို့ရှိရင်လည်းဒီအတိုင်းပဲ။အစကတော့ဒီထောပတ်တီအစီရဲ့အကျိုးအာဏိသင်တွေကိုစုမလို့မသိသေးဘူး။ပရိသတ်တွေအတွက်ကိုဒီထောပတ်တီအကြောင်းကိုဘ ഹു တုတအမျှဝေဖို့လေ့လာရင်းနဲ့မှသိကြရတာနော်။မှန်တာပေါ့။ဒီထောပတ်တီတစ်ခုလုံးရဲ့ပေါ့နော်။ Antioxidant 80ရာခိုင်နှုန်းကအဲ့ဒီထောပတ်တီအစီထဲမှာပါတာ။ထောပတ်တီရဲ့အစီကတခြားအသီးတွေရဲ့အစီတွေနဲ့မတူသူစီမှာအမြင်တက်တည်းရဲ့လူရဲ့ကျန်းမာရေးကိုအထောက်ကူပြုတဲ့အစီတက်တည်းကျေဝါစွာပါတယ်။ဒါကြောင့်မို့လို့အဆင့်ရောင်ယောဂခံစားနေရတဲ့အချိန်မျိုးဆိုလို့ရှိရင်ဒီထောပတ်တီအစီကိုအသုံးပြုတင်တယ်။သူစီမှာကအုတ်ကြုံထက်များတယ်ပေါ့နော်။ပျော်ဝင်အမြင်တက်တွေလည်းအများကြီးပါတယ်ဆိုတဲ့အခါကျတော့အစာကြည်စီရဲ့နောက်ပြီးတော့အစာရင်းအနာတွေကိုလည်းသူကကာကွယ်ပေးနိုင်တယ်။ပြီးတော့လေစုမနုတွေကထောပတ်တီအသားအပဲပေါ့နော်အရေပြားအတွက်အသားရေအတွက်အကောင်းကျိုးရှိရဲ့လို့သိခဲ့တယ်။ဒါပေမဲ့ထောပတ်တီအစီအာဆိုလို့ရှိရင်လေအရေပြားတ िश्यू တွေကိုပို့ပြီးတော့အားဖြည့်ပေးတဲ့အတွက်ကြောင့်မို့လို့အသားရေတွန့်တာတွေမဖြစ်စေဘဲနဲ့အသားရေကိုတောက်ပနှုတ်ပြူစေရတဲ့။ဒါကြောင့်မို့လို့အလားပါအတွက်လည်းသုံးဝင်တဲ့အာဟာရတွေလည်းအရင်မြင့်မားတဲ့ဒီထောပတ်တီအစီကိုမလွတ်ပြုတ်ဖို့အတွက်ရမင်းတို့ကတိုက်တွန်းနေတာပေါ့။ဒီထောပတ်တီအစီကိုဘယ်လိုစားရမလဲဆိုတာလည်းမဖြစ်မနေပြောရမယ့်အချက်တစ်ခုပဲနော်။ဒါပေါ့အလွယ်ဆုံးနည်းကတော့ဒီထောပတ်တီအစီကို၄ချမ်းခွဲပြီးတော့ blender ထဲကိုထည့်ကျိတ်ပြီးတော့အမှုတ်ဖျံလောက်ရမှာပေါ့နော်။ဒီလိုမျိုးမဟုတ်ဘူးဆိုလို့ရှိရင်တော့တန့်တဲ့အိတ်ထဲမှာထည့်ပြီးတော့ဒီအစီကိုတူနဲ့ထုတ်လိုက်မယ်ဆိုရင်လည်းဒါအမှုတ်ရတာပဲလေ။အဲ့တော့အဲ့အမှုတ်လေးတွေကိုမှဒီမင်းတို့ကဖြော်ရည်ထဲထည့်တဲ့အခါမျိုးနောက်ပြီးတော့ဟင်းရည်ထဲမှာထည့်ပြီးတော့စားလို့ရတယ်။ချက်ချင်းမသုံးကျင်သေးဘူးဆိုလို့ရှိရင်တော့ဒီအစီကိုနေလှမ်းပြီးတော့အချောက်ခံထားလို့ရတယ်။အဲ့ဒီအမှုံကကြတော့အနက်ပြင်းမဲ့နေတူတယ်နော်ဟုတ်တယ်တချို့ကတော့အိမ်အနက်ကိုသိမ့်မကြိုက်ကြဘူးဒါဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်အနက်သက်တောင်လှုပ်လို့ရမယ့်နီးလန်းဆိုတာလည်းရှိအောင်မဲ့နေတူတယ်ရှိရပါဘောဆိုမဲ့ဒီထောပတ်တီရဲ့အသားရဲ့ထောပတ်တီရဲ့အစီရဲ့အဲ့ဒါကိုရောပြီးတော့ကြိတ်တဲ့အခါမှာပေါ့နော်ဒီရတာလည်းကောင်းတယ်အနက်လည်းရှိရဲ့ very thin ဒါမှမဟုတ်လို့ရှိရင်နနက်သီးတို့နဲ့ရောဖြော်ပြီးတော့ကြိတ်တောက်တာမျိုးဒါမှမဟုတ်လို့ရှိရင်ပန်းသီးတို့တစ်တော်သီးတို့ကီဝီသီးတို့ပေါ့နော်အဲ့ဒါမျိုးတွေနဲ့ရောဖြော်ပြီးတော့တောက်မယ်ဆိုလို့ရှိရင်တော့သူ့ရဲ့အနက်ကမှိန်သွားတာပေါ့နော်ပြီးတော့အရသာလည်းပိုရှိရဲ့ကျမ်းမာရီတို့လည်းပိုပြီးတော့ကောင်းမွန်စေတယ်အဲ့ဒီလိုဖြော်တဲ့နေရာမှာပေါ့နော်စုံတို့တွေကပမာဏကလည်းအရေးကြီးမယ်နဲ့တူတယ်နော်တစ်လုံးလုံးထည့်ရမှာလားတစ်ဝက်လားပေါ့နော်ကျမတို့ရေဖြော်ရည်တစ်ခွက်စာပဲဆိုရင်တော့အစိတစ်ခုလုံးထဲဖို့မလိုပေါ့နော်အစိတစ်ချမ်းလောက်ဆိုရင်လုံလောက်ပါတယ်စုံဝင်ကြဘူးတာလေတင်းတိတ်တွေပါရေထွက်လို့ရှိရင်လေထောပတ်တီအစိကိုသွေးပြီးလင်းလို့ရှိရင်တင်းတိတ်ပြောက်တယ်ဒါပေါ့ဒါကြောင့်မလို့ဒီလောက်တောင်မှအကျိုးကျေးဇူးတွေများတဲ့ထောပတ်တီအစိကိုလှုပ်မပြစ်ဖြစ်အောင်ကျမတို့ကတိုက်တွန်းနေတာပေါ့ဟုတ်ပါပြီအခုစုံဝင်ဆက်ပြီးတော့နောက်ဆုံးအနေနဲ့ပြောချင်တာကတော့တတိထားမယ့်အချက်တစ်ခုပါအဲ့ဒါကတော့ဒီထောပတ်တီကိုခွဲစိတ်ပြီးလို့ရှိရင်ရေခဲတက်တာထဲမှာနှစ်ရက်ခန့်အများဆုံးထားနိုင်ပါတယ်ထောပတ်တီကခွဲပြီးတဲ့ခါကျလို့ရှိရင်မြ мян စားလေပို့ပြီးတော့အာနိသင်ရှိလေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုအကြာကြီးမထားဖို့အတွက်ကိုစုံဝင်ကတိုက်တွန်းချင်ပါတယ်ကဲဟုတ်ပါပြီအခုဆိုလို့ရှိရင်ပေါ့နော်ရမင်းတို့တွေထောပတ်တီကနေရရှိနိုင်တဲ့အကျိုးကျေးဇူးတွေအကြောင်းပြောလာခဲ့တာအတော်လေးစုံသွားပြီလို့ထင်တယ်နော်ဟုတ်ကဲ့ပါဒီတစ်ပတ်မှာရမင်းနဲ့စုံမုံနဲ့ကထောပတ်တီနောက်ပြီးတော့ထောပတ်တီရဲ့အစီအရာနဲ့ရရှိနိုင်တဲ့စမ်းမိုင်းနဲ့အလှပဆိုင်ရာအကျိုးကျေးဇူးတွေအကြောင်းကို11ရုပ်သံပြိသက်ကြီးအတွက်တင်ဆက်ပေးခဲ့တာကိုပြိသက်ကြီးအနေနဲ့ကျင့်တတ်နိုင်ကြလိမ့်မယ်လို့ရမင်းတို့ကမျှော်လင့်ပါတယ်လာမယ့် natural healing အစီအစဉ်ကနေလည်းပြိသက်တွေအတွက်သဘာဝတရားကြီးရဲ့တန်ဖိုးရှိမှုတွေအကြောင်းကိုမပြတ်မကွက်တင်ဆက်ပေးဦးမှာမို့စောင့်ကြည့်ပါလို့ပြောကြားရင်းနဲ့အခုတစ်ပတ်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်11ရုပ်သံပြိသက်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်